တရုတ်အစိုးရကပြဿနာပတ်လည်ဝိုင်းနေတဲ့ဟောင်ကောင်အုပ်ချုပ်ရေးမှူးကာရီလန်းကိုရာရုကနေဖယ်ရှားဖို့ပြင်ဆင်နေတယ်လို့ Financial Times သတင်းစာကအောက်တိုဘာလ23ရက်နေ့မှာဖော်ပြလိုက်တယ်လို့သိရပါဗျ။ပြည်မာကြီးထံရာဇဝတ်သားလွှဲပြောင်းရေးဥပဒေချမ်းကိုကန့်ကွက်ရာကနေစလိုက်တဲ့ဒီမိုကရေစီဆန္ဒပြမှုတွေဟောင်ကောင်မှာဖြစ်ပေါ်နေတာ9လနီးပါးရှိလာပြီဖြစ်ပြီးအခုချိန်ထိတော့တရုတ်အစိုးရကကာရီလန်အစိုးရနဲ့ဟောင်ကောင်ရဲတပ်ဖွဲ့ဘက်ကထောက်ခံနေဆဲဖြစ်ပြီးစူပူဆန္ဒပြမှုတွေကိုရှုံချနေပါတယ်။ဒီချိန်မှာပဲ Financial Times သတင်းစာမှာရှီကျင်းပင်အစိုးရကကာရီလန်ညံ့နေရာကိုဂျားဖြတ်အုပ်ချုပ်ရေးမှူးတယောက်နဲ့အစားထိုးခံဖို့အစီအစဉ်ဆွဲနေတယ်ဆိုတဲ့သတင်းပါလာတာဖြစ်ပါတယ်။လက်ရှိမှာတရုတ်ဘက်ကတော့အဲဒီသတင်းကိုရွေချက်ပါတဲ့နိုင်ငံရေးကောလာဟလဆိုပြီးပြန်ညင်းထားပါတယ်။ဒါပေမဲ့တကယ်လို့ရှီကျင်းပင်ကကာရီလန်ကိုဖယ်ရှားမဲ့အစီအစဉ်ကိုဆက်လုပ်ဖို့ဆုံးဖြတ်ခဲ့မယ်ဆိုရင်တော့နောက်နှစ်မလမှာလူစားထိုးလောက်တယ်လို့ Financial Times သတင်းစာကဖော်ပြခဲ့ပါတယ်။ကာရီလန်ရဲ့နေရာကိုဝင်ရောက်နိုင်သူတွေအဖြစ်အလားအလာအရှိနေဆုံးသူတွေကတော့ဟောင်ကောင်ငွေကြေးအာဏာပိုင်အဖွဲ့အကြီးအကဲဟောင်း Norman Chan နဲ့ဟောင်ကောင်ဗန်ဒါယီဝင်ကြီးဟောင်း Henry Tang တို့ဖြစ်တယ်လို့သိရပါတယ်။